ဒီနေ့တော့သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။မြောက်ကိုရီးယားနဲ့ဆွေးနွေးမှုတွေအောင်မြင်ရေးဟာရှေ့သတင်းပတ်ထဲမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်းနဲ့ထိပ်သီးတွေ့ဆုံမှုပေါ်မှာသာမကနောက်ပိုင်းမှာတွေ့ဖို့စီစဉ်ထားတဲ့အမေရိကန်သမ္မတထရန့်နဲ့ထိပ်သီးတွေ့ဆုံမှုပေါ်မှာပါမူတည်နေတဲ့အကြောင်းတောင်ကိုရီးယားသမ္မတမွန်ဂျေအင်ကဒီကလေးမှာပဲပြောဆိုလိုက်ပါတယ်။မြောက်ကိုရီးယားနဲ့နျူကလ িয়ার ကင်းစည်ရေးသဘောတူညီချက်ရနိုင်မဲ့လာလာနဲ့မြောက်ကိုရီးယားစီးပွားရေးအတွက်နိုင်ငံတကာကအကူအညီတွေရနိုင်မဲ့လာလာတွေကိုပါတွေ့မြင်နေတဲ့အကြောင်းပြောဆိုခဲ့တာပါ။မြောက်ကိုရီးယားမှာနျူကလ িয়ার ကင်းစည်ရေးအလားအလာနဲ့ပတ်သက်လို့မနေ့တုန်းကသမ္မတထရန့်ကမျက်ချက်ပေးပြောဆိုပြီးတဲ့နောက်မှာပဲတောင်ကိုရီးယားသမ္မတရဲ့ပြောဆိုချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်ကတိမ်းရှောင်သွားသူတွေနေရပြည်နယ်ရဲ့အတွက်အရေးကြီးဆုံးအဆင့်ဖြစ်တဲ့မြန်မာဆိုရကပေးပို့ထားတဲ့စီစဉ်ရေးပုံစံလျှောက်လာတွေကိုတိကျမှန်ကန်စွာဖြည့်ပြီးတော့ပို့နိုင်ရေးအတွက်ဘင်္ဂလားဒေ့ရှ်ခရီးစဉ်မှာဆွေးနွေးနိုင်ခဲ့တဲ့အကြောင်းလူမှုဝန်ထမ်းကေဇေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကဒီကနေ့မှကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုသွားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကောက်ဆက်စပ္ပစာမျိုးရောက်နေတဲ့ဒုက္ခသည်တွေဟာမြန်မာဆိုရကပေးပို့ထားတဲ့စီစဉ်ရေးပုံစံလျှောက်လာတွေကိုမသိကြောင်းပြောဆိုခဲ့တဲ့အတွက်ဒီကိစ္စကိုအဆင်ပြေအောင်ဆောင်ရွက်နိုင်ရေးအတွက်ဘင်္ဂလားဒေ့ရှ်အစိုးရအဖွဲ့ဝင်တွေနဲ့လည်းဆွေးနွေးခဲ့တဲ့အကြောင်းပြောဆိုထားပါတယ်။နိုင်ငံတော်ခီးစဉ်ဖြစ်ဗီယက်နမ်နိုင်ငံကိုရောက်နေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစီကြည်ဟာဒီကနေ့မှာတော့ဗီယက်နမ်ဝန်ကြီးချုပ်ငွေဆွမ်ဖတ်နဲ့တွေ့ဆုံပြီးတော့နှစ်နိုင်ငံကြားပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်။ခီးစဉ်အစနေ့မှာပဲဒေါ်ဆန်းစီကြည်နဲ့ဗီယက်နမ်ဝန်ကြီးချုပ်တို့ဟာဟနွိုင်းမြို့မှာနှစ်နိုင်ငံကြားတယ်လီဖုန်းဆက်သွယ်ရေးနဲ့သတင်းလုံငန်းဆိုင်ရာနားလည်မှုစာကျွန်းလွှာလက်မှတ်ရေးထိုးပွဲကိုတက်ရောက်ခဲ့ကြပါတယ်။သတင်းကြီးချက်ကိုတင်ဆက်ပေးခဲ့တာပါ။